မင်္ဂလာပါကျွန်မနာမည်ကမိုးပါ2020 8လပိုင်းလောက်မှာညီမ2020 8လပိုင်းရဲ့တရက်မှာညီမတွေးတိုးလို့ပေါ့ဆရာဝန်တော့ပြတာအဲ့ဟာနဲ့ဆရာဝန်ကတွေးစစ်ခိုင်းတော့တွေးစီစစ်ခိုင်းတော့အဲ့မှာကြောက်ကပြက်တယ်ဆိုတော့စပြီးခဲ့တာမြန်မာမှာဆရာဝန်ကြည့်တော့ပေါ့ဆရာမကပြောတယ်ဆေးရင်တော့ပေါ့ကြောက်ကမကောင်းတယ်တော့ဆေးရင်တော့ပေါ့နောက်ဆုံးလုံးဝမရတော့မှကြောက်ကလဲပေါ့အသက်ငယ်တဲ့လူငယ်တွေကတော့ကြောက်ကလဲတာပို့ပြီးတော့အားပေးရမှာဆရာမဒီကြတော့အဲ့ချိန်မှာညီမထိုင်ဝမ်ကတကယ်ချင်းနဲ့ဆက်သွယ်လိုက်တာပေါ့ထိုင်ဝမ်ဆရာဝန်တွေကိုမိခိုင်းလိုက်တယ်တကယ်ချင်းကဒီထိုင်ပဲရုံးမင်းချုံဈေးခန်းရဲ့ဒီကောဟာဆရာကိုညွှန်ပေးလိုက်တာပေါ့အဲ့ချိန်မှာ online ကနေဆရာဝန်နဲ့ online ကနေပြတာပေါ့နောက်ဆုံးရောက်လည်းဒီထိုင်ဝမ်ဘက်ကဆရာဝန်လည်းဆေးရင်တော့နောက်ဆုံးမရကြမှာကြောက်ကလဲပေါ့သူလည်းလူငယ်ဆိုတော့ကြောက်ကလဲတာကိုအဆင်ပြေလိုက်မယ်တဲ့မနေ့ကြောက်ကဆေးတာမျိုးပဲကြောက်ကလဲခိုင်းတာပေါ့ဆရာကလည်း2020ရဲ့17လပိုင်းမှာညီမဒီထိုင်ဝမ်ကိုလာလိုက်တာပေါ့ဒီကောဟာဆရာနဲ့ပြဖို့လာလိုက်တာအဲ့ဆရာကိုတွေ့တဲ့အချိန်မှာဆရာကအရင်ပဲစိတ်ရမ်းရှိတာပေါ့ကိုကကြောက်ကလူနာတက်ဆိုတော့ဆရာဝန်မိရှင်နဲ့မိကိုနေအများကြီးပဲဆရာဝန်လည်းစိတ်ရှိရှိလေးနဲ့အေးစစ်စစ်လေးပြင်ပေးတာပေါ့ဆရာဝန်ကအရင် professional ဖြစ်လာတယ်ဆရာဝန်နောက်ကြတော့ညီမဆရာဝန်ဆေးယူပြီးတော့မှမြန်မာနိုင်ငံကိုပြန်လိုက်တာမြန်မာနိုင်ငံမှာ6လလောက်နေပြီးတော့မှကြောက်ကတက်က900လောက်တက်ပြီးတော့ဆရာကပြောတာပေါ့ဒီကောဟာဆရာကပြောတယ်မြန်မာနိုင်ငံမှာပိုက်နဲ့ကြောက်ကဆေးတာကိုအရင်လုပ်ပေါ့အဲ့ဒါနဲ့ညီမကမြန်မာနိုင်ငံမှာဒီကြောက်ကဆေးကိုပိုက်ထဲမှာပိုက်ထည့်လိုက်တယ်我一开始就是接受到我们国际医疗中心张静佳专员的通知，就是说在缅甸，那莫乙她等于说是一位年轻的女性，那她被诊断了就是有慢性肾脏病的问题，然后希望就是在台湾找这个肾脏科的专科医师帮她评估，甚至先看看她的报告。等于说评估看看未来是不是有机会做这个肾脏的移植。那一开始我们是用这个视讯的方式来问诊，等于是说莫姨也很辛苦，在当地等于说固定每个月就接受这个抽血的检验，然后再把这个检验报告 scan 过来，那由静佳专员这边再 pass 给我。等于说每次的问诊，等于说是经过视讯，然后再看当地的一个检验报告，然后另外再开立药物，然后跟这个卫教的一个过程。那其实莫伟她是一个在我印象当中，在这个她是一位相当配合，而且很坚强的一个女生啊。因为说实在来讲，在这种慢性肾脏病的病人，很少是年轻人。那而且是需要，真的是肾脏严重到需要换肾或者是洗肾，其实这样的比例并不多。尤其在跟他访谈的过程当中，这个看诊的过程当中，莫姨也透露了他自己的母亲也是因为肾脏病，然后到这个国外去换肾的过程当中并不顺利。那所以也因此在这个国际医疗的这个问诊的治疗的过程当中，我们一直是很小心翼翼、很谨慎的，在帮他评估他的肾功能，以及在调整药物的这个部分。2020的8月开始做这样的一个视讯医疗，那一直到去年度，他因为肾功能恶化而开始进行了这个腹膜透析，那他也再次的申请来台这边接受国际医疗的一个协助，然后经过卫福部的核可，再次的在台北荣总这边接受腹膜透析的灌液，也在当次的这个住院当中会诊了移植外科的林亮成医师，也说明了莫姨他是希望能够这个未来有机会能够接受这个肾脏的移植，所以我们也在这个林医师的协助之下，也帮莫姨以及他的捐赠者、他的堂叔这边来完成了他的这个基因的比对以及这个手术前的评估。那我也很高兴，这个莫姨他目前等有了这样的一个活体捐赠的
的完成这样一个手术，也重新获得了健康。交给啥谁美术啊？弟弟那话我，你妈交给雷美术送下来的，我你妈想我你妈我Christmas 到了开那我，啥都陪啊别美术了，陪啊到了来到那边，陪啊到了来前嘛对啊，交给到了我带我搞无所想啊，什么别无的那嘞，你妈也那时候你妈来啊，我都来别美术嘛，Christmas 到了来的，够了你妈超起了多的。ဒါပေမဲ့သူကတော့16နှစ်မပြည့်လို့ဆရာကလည်းအရင်ငယ်လေးတွေလည်းသူလည်းအဆင်မပြေဘူးပေါ့ဒါနဲ့နောက်ဆုံးကျတော့ဦးလေးကတိသွားတော့ဦးလေးကပြောသူလည်းသွားစစ်ကြည့်မယ်ပေါ့သူချင်းသူမှာပေါ့တဲ့သူလို့ရှင်သူကညီမကိုဒီကြောက်ကလူဝေးမယ်ပေါ့ဒါနဲ့ဦးလေးကသွားစစ်လိုက်တာညီမနဲ့ကြိုက်သွားရောဒါနဲ့ဦးလေးကလူဖို့ဆုံးဖြတ်လိုက်တာပေါ့ဦးလေးနဲ့ညီမနဲ့ကဒီထိုင်ဝမ်ကိုပြန်လာလိုက်တာဒါနဲ့ညီမနဲ့ဦးလေးကဒီထိုင်ဝမ်ကိုရောက်ပြီးနောက်ပေါ့ဒီလင်းညံချန်ဆရာနဲ့ပြန်တွေ့တော့ဆရာကဒီကြောက်ကလေးကိုတွေးတော့တာရ cross match လုပ်တာရအဲ့ဟာကိုထိုင်မှာတော့တစ်ခေါက်ပြန်လုပ်ရပါတယ်လုပ်ပြီးတော့မှတွေးစစ်တာရောဟိုဦးလေးကျမကြီးကောင်းတွေရောအားလုံးပြန်စစ်ရတာပေါ့စစ်ပြီးတော့ဒီဖက်ကထိုင်မှာဆရာကိုလည်းအဆင်ပြေရဲလူဝေးဖို့အဆင်ပြေရဲဆိုပြီးတော့မှဒီ surgery လုပ်ဖို့2020လေးလပိုင်း28ရက်နေ့ကိုဆုံးဖြတ်လိုက်တာပေါ့ဒီရက်မှာ surgery လုပ်ဖို့surgery မလုပ်ခင်မှာညီမနဲ့ဦးလေးကိုဆရာမတို့ကသူတို့အခန်းမှာပေါ့ဒီရှင်းပြတာပေါ့ဒီ surgery ဘယ်လိုလုပ်မလဲပြီးတော့ surgery မလုပ်ခင်မှာဘာတွေကိုရှောင်ရမလဲ surgery လုပ်ပြီးနောက်ဘယ်လိုနေထိုင်ရမလဲပြီးကြလို့ရှိရင်ရှောင်တဲ့ရှားတဲ့ဟာတွေကိုပြောပြတာပေါ့ပြီးကြရင်အန်ဒီရဲ့ဘာအန်ဒီရဲ့ရှိနိုင်တယ်ဘာ side effect တွေဖြစ်နိုင်တယ်ဆိုတာလည်းတစ်ခါလေးရှင်းပြတာပေါ့အားလုံးသိတာ surgery လုပ်ပြီးနောက်ပိုင်းမှာတော့ညီမဒီကြောက်ကလဲတဲ့လူနာဆောင်မှာတဲရတာပေါ့ဒီမှာဆေးရုံတက်ရတယ်ဒီက nurse မတွေကအရင်စေတနာရှိတာပေါ့ပြုစုပေးတာတွေပါရအရင်စေတနာရှိရဲဒါနဲ့ညီမဒီဘက်မှာရက်30လောက်နေလိုက်ရတာပေါ့နေပြီးနောက်မှာဆေးရုံကနေဆင်းလိုက်ရတာပေါ့အခုညီမကကြောက်ကလဲပြီးတော့သုံးတာပေါ့အခုရဲ့အခြေအနေကတော့နှစ်ပတ်ချားတစ်ခါဆရာဝန်ပြန်ပြရတယ်ဆရာဝန်ပြတဲ့ချိန်မှာပေါ့၄ညစိန်ဆိုပြတဲ့ချိန်မှာသူကညီမရဲ့ဒီကြောက်ကပြန်ကောင်းလာတာလားကြောက်ကရဲ့အခြေအနေရဲ့ဒီရဲ့surgery လုပ်ထားတဲ့အနာပြန်ကောင်းသူကအရင်ဟိုအသေးစိတ်ကိုကောင်းကြည့်ပေးရပါဆရာအရင်စိတ်ရှိတယ်ဒီကြောက်ကမလဲခင်မှာပေါ့ကြောက်ကမလဲခင်မှာညီမကဒီတကယ်ချင်းနေတဲ့အတူတူထွက်လာတော့အိမ်ကလူနဲ့ထမင်းစားတာလို့ဆိုတိတ်အဆင်မပြေဘူးဘာလို့ဆိုကြောက်ကကအလုံးမလုံးနိုင်တော့သူကဘာမှသိစားမရဘူးပေါ့ဒီကကြောက်ကဆေးနေတဲ့အချိန်မှာလည်းဒီကြောက်ကဆေးလို့အချိန်အရန်ကုန်တာပေါ့အပြင်ထွက်လာလည်းတိတ်အဆင်မပြေဘူးဒီကြောက်ကဆေးတဲ့အချိန်ကကိုယ်ဆွဲထားတာပေါ့တိတ်အဆင်မပြေဘူးဒါနဲ့ကြောက်ကလည်းပြန်တော့ဝိုင်းမှာတော့ဒီပြဿနာတွေအားလုံးဖြေရှင်းသွားတာပေါ့သူကြောက်ကလည်းလိုက်တာလည်းဖြေရှင်းသွားရရင်စားတာလည်းနည်းနည်းတတိထားရပေမဲ့အရင်ကထပ်ပို့ပြီးတော့အဆင်ပြေတာပေါ့အပြင်ထွက်သွားရတယ်အဆင်ပြေတယ်ဒီညီမယောဂစားဖြစ်တဲ့ချိန်မှာပေါ့ဒီကြောက်ကယောဂရှိမှသိလိုက်တဲ့ချိန်မှာညီမကလည်းစိတ်သက်အရန်ကြတာပေါ့စိတ်သက်ကြခဲ့တယ်ဒါပေမဲ့ကိုယ့်ကိုပြန်ဖြေသိမ်းရတာပေါ့လူဆိုတာဒါမျိုးပဲလေဒီယောဂကိုရှာလာတဲ့အချိန်မှာကိုကသွားရင်ဆိုင်ရမှာပေါ့ကိုစိတ်သက်ပဲတမင်ကိုကြားနေလို့မဖြစ်ဘူးကိုသွားရင်ဆိုင်ရမှာဒီယောဂကိုဒီပျော်နေလဲတရက်မပျော်လဲတရက်ပေါ့မပျော်မဲ့အစားပျော်ပဲနေမှာပေါ့ဒါကြောင့်မို့ညီမတို့ကိုဖြေသိမ်းခဲ့ရပေါ့အတိအကတော့ကိုဆရာဝန်ပြောတဲ့စကားကိုကြည့်ရဆရာဝန်ယုံကြည်ရမှာပေါ့ဆရာဝန်စေးတောက်ခိုင်းရင်ဆရာဝန်ညွှန်ပေးတဲ့အတိုင်းဆေးကိုကောင်းကောင်းတောက်ပေါ့ဒီကြရင်ဆရာဝန်ကတာမစားခိုင်းရင်မစားနဲ့ပေါ့နည်းနည်းရှောင်ပေါ့ဆရာမရှောင်ခိုင်းတဲ့ဟာတွေကိုရှောင်မလုပ်ခိုင်းတဲ့ဟာကိုမလုပ်နဲ့ပေါ့ဒါမျိုးဆိုရင်ကိုယ်လည်းပျော်နေနိုင်တယ်အတိကစိတ်ချမ်းသာဖို့ပျော်ဖို့ကအတိကပေါ့စိတ်ပျော်နေနိုင်လို့ရှိရင်ကိုကလည်းပျော်လေးနေရတာပေါ့ကြောက်ကယောဂဖြစ်သွားခဲ့လို့ရှိရင်လည်းစိတ်ကမှမကြောက်နဲ့ဆရာဝန်စကားကောင်းနားထောင်ဆရာဝန်ညွှန်လာတဲ့အတိုင်းလုပ်ကြားလို့ရှိရင်ထိုင်ဝမ်ကိုစေခန်းလာပြချင်လို့ရှိရင်လည်းညီမကတော့ဒီထိုင်ဝမ်ရိုမင်းကျုံစေခန်းကိုညွှန်ပေးတာပေါ့အဆင်ပြေတယ်ညီမလည်းပြနေရတော့အဆင်ပြေတာပေါ့ကျမမိုးရဲ့ညီမပါကျမထိုင်ဝမ်ကိုမိုး
မိုးအတူတူမိုးနဲ့တူတူလာဖို့မိုးနဲ့တူတူလာဖို့တောက်လျှောက်ဖို့လာခဲ့ရတော့မိုးကအိမ်ကမိုးရဲ့မိုးတီကြောက်ထက်ရောက်သွားပြီးရတယ်အားလုံးကအရင်ဝင်နေကြပေါ့ဝင်စိတ်လည်းပူတယ်ဝင်နေတယ်အရင်ကအမေလည်းဒီရောခရခဲ့ဘူးလို့ပေါ့နောက်ဆုံးကဒီကြောက်တက်လေရမယ်အစ်ရောက်သွားမယ်ဆိုတာလည်းဒီအားကြောင့်မို့ဒီရနဲ့ညီမတို့ကအိမ်ကမိသားစုမှာတွေးတူတဲ့မောင်နှမတွေကိုစုမှာညီမနဲ့ကြိုက်တဲ့လူကိုရွေးရချိန်မှာနောက်ဆုံးဦးလေးနဲ့ပဲကြိုက်ခဲ့ပေါ့ဦးလေးနဲ့ဆင်ပြေခဲ့ပေါ့ဦးလေးကမောင်ကြောင့်ကဲလူပေးဖို့ဆုံးဖြတ်လိုက်တာပေါ့ဒီထိုင်ဝမ်လာချင်းမှာပေါ့အမကဘယ်ကြောင့်ကဲစစေရပေါ့စေရတဲ့အချိန်စစ်ကြောက်ကစေတဲ့အချိန်မှာမကမောလည်းမောရပေါ့မောရတယ်လွယ်တယ်လို့ရှိရင်အဝေးနဲ့သွားလို့မရဘူးပေါ့accent တိတ်မပြေဘူးပေါ့အချိန်တော့နေရာထိုင်ရ accent တိတ်မပြေဘူးအမဒီရှလာပိုင်း28ရက်နေ့မှာပေါ့ကြောက်ကဲလဲရပေါ့ကြောက်ကဲလဲပြီးတဲ့အချိန်မှာနေရက်နဲ့ပဲအမချက်ချင်းပဲဒီယောဂလည်းလဲလာပေါ့ရှင်လာပေါ့အဲ့တော့လည်းမဟုတ်ဘူးယောဂချက်ချင်းပဲရှင်လာပေါ့ပြီးလို့ရှိရင်ညီမဒီမှာတော့ဘာမှတော့စမ်းလို့ဒီမှာတော့ next match ရဲ့ next match ကွန်ပျူတာပြီးစီရောကွန်ပျူတာပြီးဘာမှတော့စမ်းလို့ညီမဒီကမှာလာဒီကအမကိုမျိုးလဲအမရှောက်ခဲ့ပြီးလဲရှောက်ရပေါ့လဲရှောက်ညီမအမကိုနည်းနည်းထိန်ပေးအဲ့လိုမျိုးလို့စမ်းလို့အမနဲ့အမကိုအဖော်နဲ့အမျိုးပဲလာအမျိုးဘာမှတော့စမ်းလို့ပေါ့အခုကအမသူကလူကောင်းအတိုင်းပဲပေါ့ခိုင်းပုံမှန်လူအတိုင်းပဲပေါ့ဘာမှလို့စမ်းလို့တော့ဘူးမနဲ့ညပဲစီတောင်းနေရပြီအခုကညီမတို့ဒီရှလာပိုင်းကုန်ဆိုရင်လည်းပြန်လို့ရပြီပေါ့ဆရာဝန်ကပြန်လို့ရပြီလို့ပြောတယ်ညီမတို့လည်းပြန်လို့ရပြီပေါ့ဒီ surgery လို့တာပြန်အောင်မြင်တယ်ပေါ့နောက်ဆုံးဒီရုံးဝင်းဆောင်စေခံယူစေုံယူလည်းအရင်ကျေးဇူးတင်တယ်ပေါ့ညီမတို့ဒီ surgery အောင်လုပ်ပြီးတဲ့တဲ့ပေါ့အရင်ကျေးဇူးတင်တယ်ပေါ့大家好，我是移植外科林亮成医师。今天跟大家分享的案例是一位26岁的女性，Moy，她是一个乐观、充满朝气的缅甸裔的女性，但因为早发型的肾丝球肾炎导致肾衰竭，从2021年就开始做了腹膜透析治疗，生活也一直受到了一些影响，包括一些她是日常生活习惯做的运动也受到了限制。那家人不舍她的牺牲的痛苦，所以决定寻求肾脏移植的治疗。那梦也在经过了一些网络上的搜寻之后，最后选择来到台湾接受肾脏移植的术前评估跟手术。那在就诊过程当中，他发现台北荣总的肾脏移植病患存活率，尤其在10年存活率是超越北区其他的医院同采，而且捐赠的手术采用腹腔镜手术，在这微创手术的方式之下，伤口减少，缩短恢复时间，也帮助术后捐赠者术后的伤口疼痛跟术后恢复。所以最后跟他的活体捐赠者，也就是他的堂叔，选择在本院做肾脏移植手术。那即使在新冠肺炎的疫情严峻之下，他的堂叔在经过我们本院的国际医疗专员协助之下，在2022年3月18号从缅甸飞抵台湾。那经过了隔离之后，那我完成了术前的检查，在10月28号的时候捐赠了1侧的肾脏给莫言。那莫言手术顺利，那术后的肾功能恢复也良好，他也开始了他的新的移植后的新的人生，也可以恢复一些之前喜欢的运动，包括在台湾打了几场高尔夫球。对于末期肾病变的病患，肾脏移植是一个最佳的治疗选择，尤其是年轻的病患。移植之后可以脱离起身的痛苦与生活上的限制，对于健康状况也会有所提升。因此，我们可以鼓励这些年轻的病患，假设因为在生活习惯或是工作或是健康状况有所影响的话，可以积极的寻求肾脏移植的评估与治疗。大家好，我是台北荣总国际医疗中心的 Victor。台北荣总国际医疗中心成立数十年来，提供了许多医疗服务给全世界各地的病人。每年呢，大概有60-70个国家的病人会来到我们的医院接受医疗服务。国际医疗所提供的服务呢，
其实包含病人他来院之前，针对疾病的疑难杂症提供咨询，我们会把他的问题呢原原本本的转给我们相关的专科医师去评估他来台的治疗的方式、费用，以及术后的预后的结果，以及预计离台湾的时间，相关的资料呢都可以详尽的提供给病人。此外呢，如果病人有需求，我们其实也提供了远距医疗服务，让病人在还没有看到医师之前，就可以透过网络跟他们有一个非常良好的沟通。如果病人他有来台签证的问题，我们这边也会开立相关的证明文件，让他们去申办，顺利抵台。此外呢，病人确定来台湾之后呢，国际医疗中心也会启动一系列的院内的服务跟横向沟通，让病人呢，如果在下飞机之后，可以直接到达我们医院安排门诊、住院，或者是下飞机后直接隔天入住开刀等等事宜，可以让病人呢能够很快的来到我们医院接受治疗，不会有任何的延误，也可以很快的离开我们医院，达到他所满意的医疗服务。我们国际医疗中心目前呢，主要是提供中文以及英文的服务。那如果呢，病人有其他额外的语言需求呢，也可以详洽的中心由我们这边来帮你们找在台湾相关的翻译的人员。我们国际医疗中心欢迎世界各地的朋友们，如果有就医的需求呢，都可以请假我们国际医疗中心。台北荣总将会提供全方位的医疗服务给世界各地远道而来的朋友。